လယ်သမားကြီးတယောက်စီမှာနွားညင်အောင်နှစ်ကောင်ရှိပါတယ်။ဒီနွားညင်အောင်နှစ်ကောင်ဟာလယ်ထဲမှာပင်ပင်ပန်းပန်းနှစ်ပေါင်းများစွာအလုပ်လုပ်နေရပါတယ်။တရက်မှာတော့လယ်သမားကြီးဟာဝက်တစ်ကောင်ဝယ်လာပါတယ်။ဝက်တစ်ကောင်ဝယ်လာပြီးတော့အဲ့ဒီဝက်ကိုအကောင်စားအစားစာတွေကျွေးတယ်၊နေတိုင်းရေချိုးပေးတယ်၊ဆေးတွေလည်းတိုက်တယ်။ဒီမြင်ကွင်းကိုနေတိုင်းမြင်လာတဲ့အခါမှာတော့နွားညင်အောင်တွေကနွားညီလေးဟာသူ့ရဲ့အကူကိုပါပြောတယ်လို့ဆိုတော့အကူတို့တွေဟာလယ်သမားကြီးအတွက်နှစ်ပေါင်းများစွာနေရောညာရောရာသီမရွေ့တို့အလုပ်လုပ်ပေးခဲ့ရတယ်။ဒါပေမဲ့လယ်သမားကြီးကကြတော့တို့ကိုဝက်ကိုကျွေးသလိုမကျွေးဘူး။တို့ကကြတော့မြက်တွေပဲစားနေရတယ်။ဝက်ကြတော့အကောင်စားအစားစာတွေနေတိုင်းစားနေရတယ်။ဒါဟာတရားမမျှတဘူးဆိုပြီးတော့သူ့ရဲ့အကူကိုပြောတဲ့အခါမှာသူ့ရဲ့အကူကဘာပြန်ပြောတယ်လဲဆိုတော့ဝက်ဟာအကောင်စားအစားစာတွေစားနေရတယ်။ဒါပေမဲ့သူ့အတွက်သူစားနေတာမဟုတ်ဘူး။လယ်သမားကြီးအတွက်စားပေးနေရတယ်လို့ပြောတဲ့အခါမှာသူ့ရဲ့ညီဟာနားမလဲပါဘူး။လတော်တော်ကြာလာတဲ့အခါမှာတော့လယ်သမားကြီးဟာအဲ့ဒီဝက်ကိုတတ်ပြီးတော့စားလိုက်ပါတော့တယ်။ဒီအချိန်ကျမှပဲနွားအငယ်လေးဟာနားလည်သွားပါတော့တယ်။ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာလည်းဝက်တွေနဲ့တူတဲ့လူတွေကိုတွေ့ပြီးပါလိမ့်မယ်။ဝက်တွေနဲ့တူတဲ့လူတွေဟာဘယ်လိုလူမျိုးတွေလဲဆိုတော့မကောင်းတဲ့အစားစာမကောင်းတဲ့အစားစာဆိုတာကစားလို့တော့ကောင်းတယ်။ဒါပေမဲ့ကျန်းမာရေးအတွက်မကောင်းတဲ့အစားစာတွေစားနေတာတွေ့ပါလိမ့်မယ်။နောက်ပြီးတော့မကောင်းတဲ့အတွေးတွေနဲ့မကောင်းတဲ့လုပ်ရက်တွေလုပ်နေတာတွေ့ပါလိမ့်မယ်။သူတို့ဟာဝက်တွေနဲ့တူပါတယ်။ကျွန်တော်တို့တာမန်အားဖြင့်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့သူတို့ဟာပျော်စရာကောင်းနေတယ်အစားတောက်ကောင်းနေကိုစားနေရတယ်တခြားသူတွေကိုဒုက္ခပေးနေရတယ်သူတို့ကိုသူတို့ချမ်းသာအောင်ပျော်ရွှင်အောင်လုပ်နေတယ်ဆိုပြီးတော့မှကျွန်တော်တို့ကမြင်နိုင်ပါတယ်ဒါပေမဲ့တကယ်တမ်းပြောရရင်သူတို့ဟာသူတို့ကိုသူတို့ဒုက္ခပေးနေတဲ့သူတွေဖြစ်ပါတယ်ဒီတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ဘာလို့ရမလဲဆိုတော့ကိုယ့်ဘဝအတွက်ကောင်းတဲ့အတွေ့အကြုံတွေနဲ့နေပါကောင်းတဲ့အလုပ်တွေကိုလုပ်ပါကောင်းတာတွေကိုစားပါကိုယ့်ရဲ့ဘဝနဲ့ခုနကဝက်နဲ့တူတဲ့သူတွေရဲ့ဘဝနဲ့မနိုင်ရှင်ပါနဲ့ကိုဟာကျမ်းမာရေးကောင်းအောင်နေတယ်ကိုဟာကြိုးစားနေတယ်ကိုဟာတခြားသူတွေကိုကူညီနေတယ်စိတ်ကောင်းစေနာကောင်းနဲ့နေနေတယ်ဘယ်သူကမှတော့မချဘူးဘယ်သူကမှဒုက္ခမပေးဘူးဆိုလို့ရှိရင်ကိုဟာဝတ်နဲ့တူရလူမဟုတ်တော့ပါဘူးအဲ့ဒီလိုကြိုးစားနေတဲ့အချိန်မှာတော့ပင်ပန်းနေပါလိမ့်မယ်နေရောညရောကြိုးစားနေရပါလိမ့်မယ်ရာသီမီတွင်ကြိုးစားနေရပါလိမ့်မယ်ဒါပေမဲ့ကိုယ့်ရဲ့အချိန်ရောက်လာရင်တော့ကိုဟာကောင်းဆုံးဘဝကိုရပါလိမ့်မယ်။ဝက်နဲ့တူတဲ့သူတွေကတော့သူတို့အချိန်ကျလာရင်သူတို့အကြောင်းတရားနဲ့သူတို့ွားပါလိမ့်မယ်။တခါတော့ကအယံချမ်းသာတဲ့လူတစ်ယောက်ကိုအယံစင်းရတဲ့လူတစ်ယောက်ကမေကွန်တစ်ခုမေးမှုပါတယ်။အဲ့ဒီမေကွန်ကပါလဲဆိုတော့လောကကြီးမှာတချို့သောသူတွေဟာအယံကိုချမ်းသာကြတယ်။တချို့သောသူတွေကြတော့အယံကိုစင်းရတယ်။သူတို့နှစ်ယောက်ကြားထဲကကွာခြားချက်ကဘာဖြစ်မလဲဆိုတဲ့မေကွန်ပါ။အဲ့ဒီမေကွန်ရဲ့အဖြေကိုတထင်းကြီးကအကြောင်းချက်၅ချက်နဲ့ပြန်ပြီးတော့ဖြေသွားပါတယ်လူတွေကိုစင်းရဲစေတဲ့အကြောင်းအချက်၅ခုပါဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာချမ်းသာခြင်းနဲ့မစင်းရဲခြင်းဘူးဆိုလို့ရှိရင်တော့ဒီဗီဒီယိုကိုအဆုံးထအောင်ကြည့်ပေးပါဘာကြောင့်လဲဆိုတော့အခုကျွန်တော်ပြောမယ့်အချက်၅ချက်ကလူငယ်ဟာရှောင်နိုင်မယ်ဆိုလို့ရှိရင်တော့တက်တက်လုံးစင်းရဲမှာမဟုတ်ပါဘူးအားလုံးမင်္ဂလာပါကျွန်တော်ကတော့ကိုညံလင်းအောင်မှာ future coach and trainer တယောက်ဖြစ်ပါတယ်ပထမဦးဆုံးတစ်တစ်ချက်ကပါလဲဆိုတော့စင်းရဲတဲ့သူတွေဟာအချိန်ကိုလုံးဝတန်ဖိုးမထားတာချမ်းသာတဲ့သူတွေဒီအချိန်ကိုလုံးဝကိုတံမိုးထားတယ်သူတို့ရဲ့အချိန်တွေကိုငွေလိုရွှေလိုကိုသူဟာတံမိုးထားတယ်တနစ်တာလုံးဝမဲ့အကြောင်းအရာတွေကိုမိုးလင်းကနေပြီးတော့မိုးချုပ်အချိန်ကိုအားလက်ချိန်မရှိအောင်လုပ်သွားတယ်စင်းရဲတဲ့သူတွေကတော့သူတို့ပြောရသူတို့စိတ်ချမ်းသာတဲ့အရာတွေကိုလှုပ်ရင်းနဲ့မှအချိန်တွေကိုကုန်လွန်စေတာဥပမာအဖေပြောရမယ်ဆိုလို့ရှိရင်တော့ TV တနေကုန်ထိုင်ကြည့်လိုက်တာမျိုး game တနေကုန်ထိုင်ဆော့လိုက်တာမျိုးတငယ်ချင်းတွေနဲ့ရှောက်သွားလိုက်တာမျိုးဒါကကျွန်တော်တို့အချိန်တွေကိုတန်ဖိုးမထားတာဖြစ်ပါတယ်။ကဘာပေါ်မှာချမ်းသာတဲ့လူတွေလည်းတရက်ကို24နာရီရတယ်။စင်းရဲတဲ့သူတွေလည်း24နာရီရတယ်။ချိန်ကိုတန်ဖိုးမထားတဲ့လူခုနက24နာရီကိုတန်ဖိုးမထားတဲ့သူတွေကတော့စင်းရဲပါတယ်တဲ့။နံပါတ်1တစ်ချက်ကတော့စင်းရဲတဲ့သူတွေဒီမှားယွင်းနေတဲ့သူတွေနဲ့ပဲအမြဲတမ်းပေါင်းသင်းနေထိုင်နေတာ။ပေါင်းသင်းဆက်ဆံနေထိုင်နေတာ။မှားယွင်းတဲ့သူတွေဆိုတာဘလို့လူမျိုးတွေလဲဆိုတော့ပန်းနိုင်မရှိတဲ့လူတွေပါ။ဘောမှာပန်းနိုင်မှာမရှိဘူးနေကျင်သလိုနေတယ်သွားကျင်သလိုသွားတယ်စားကျင်ရစားတယ်လှုပ်ချင်ရလှုပ်တယ်အစီအစဉ်ဆွဲထားတာလည်းမရှိဘူးအဲ့လိုလူမျိုးတွေဒီကျွန်တော်တို့မှားယွင်းနေတဲ့လူတွေပါအ
အဲ့တော့ကိုကပါးရွေးနေတဲ့လူတွေပန်းနိုင်မရှိတဲ့သူတွေနဲ့သာတောက်လျှောက်နေနေမှာဆိုလို့ရှိရင်တရားမြောက်ဆင်းရဲခြင်းအကြောင်းတရားဖြစ်ပါလိမ့်မယ်။နံပါတ်3ဆင်းရဲခြင်းအကြောင်းတရားကဘာလဲဆိုတော့ဆင်းရဲတဲ့သူတွေမှာတိုင်းထွာလို့ရတဲ့ ghost တွေပန်းနိုင်နေမရှိတာ။ကျွန်တော်တို့ချမ်းသာခြင်းနဲ့အဲ့တော့ဆင်းရဲတဲ့သူတယောက်ကိုသွားမေးလိုက်တယ်။မင်းချမ်းသာခြင်းလားလို့မေးရင်ချမ်းသာခြင်းတယ်လို့ဖြေလိုက်မယ်။အဲ့ဒီကျွန်တော်ဟာချမ်းသာခြင်းနဲ့ဆိုတော့ပန်းနိုင်သည်တိုင်းထွာလို့ရတဲ့ပန်းနိုင်မဟုတ်ပါဘူးအဲ့တော့ချမ်းသာခြင်းနဲ့ဆိုလို့ရှိရင်ဘယ်တော့ကိုချမ်းသာခြင်းလာလဲဘလောက်ချမ်းသာခြင်းလာလဲဘယ်စက်တာဘယ်နေရာကနေပြီးတော့ဘလို့စီဝိုင်းလှုပ်ပြီးတော့မှချမ်းသာခြင်းလာလဲသူတို့မှအဲ့လိုပန်းနိုင်မရှိပါဘူးတဲ့နံပါတ်၄ဆင်းရဲခြင်းအကြောင်းတရားကတော့တဲ့ဆင်းရဲနေတဲ့သူတွေဒီ excuse လို့ခေါ်တဲ့စင်ကြေတွေပဲပေးပါတယ်။ဘာလေးပဲလို့သူတို့ဟာ reset လို့ခေါ်တဲ့ရနက်ကိုချပြဖို့ထက်စင်ကြေတွေကိုချပြဖို့ပဲသူတို့ဟာအားတက်ပါတယ်။ဟာဒါကတော့မဖြစ်နိုင်ဘူး။ဒါကတော့လုံးလုံးမရဘူး။ဒါကတော့အဆင်မပြေဘူး။ဘာကြောင့်လဲဆိုတော့ဒီစင်ကြေတွေကြောင့်ဖြစ်တယ်ဆိုတဲ့အတွက်ဖြစ်ပါတယ်။သူတို့အဲ့တော့သူတို့ဟာစင်ကြေတွေပဲပေးနေတဲ့သူတွေဖြစ်ပါတယ်။နံပါတ်5တစ်ချက်နဲ့နောက်ဆုံးတစ်ချက်ကတော့ဘာလဲဆိုတော့စင်ရဲတဲ့သူတွေဒီ comfort zone လို့ခေါ်တဲ့တက်တောင်တက်တာရှိတဲ့နေရာမှာပဲအချိန်ပြည့်နေပါတယ်။အဲ့တော့တက်တောင်တက်တာရှိတဲ့နေရာတွေမှာနေတဲ့သူတွေဆိုကြပါစို့ကိုဟာအလုပ်တစ်ခုမှအဆင်ပြေနေတယ်။နောက်ထပ်ဘာမှမကြိုးစားတော့ဘယ်ကောမှသွားဖို့မစဉ်းစားတော့ဒီနေရာလေးမှာပဲကုတ်ကက်ပြီးတော့မှအေးအေးဆေးဆေးနေလိုက်တော့တာ။ဒါကစင်ရဲခြင်းအကြောင်းတရား၅ခုဖြစ်ပါတယ်။ဒီဗီဒီယိုကြည့်နေတဲ့လူငယ်ရောအဲ့ဒီအချက်၅ချက်တွေကဘယ်နှချက်လောက်မြန်လုံးမိနေပါလဲ။ comment မှာခြာရေးပါ။ကိုဟာဒီအချက်တွေက၅ချက်စလုံးလုံးမိနေတယ်ဆိုလို့ရှိရင်တော့အခုချက်ချင်းပြပြပါ။ဘာကြောင့်လဲဆိုတော့ဒါဟာစင်ရဲ့ချင်းအကြောင်းတရားတွေဖြစ်တဲ့အတွက်ဖြစ်ပါတယ်။အခုဒီဗီဒီယိုကြည့်နေတဲ့လူငယ် iPhone 13ဝယ်ပြီးပြီလား။ဒါမှမဟုတ် Samsung ခေါက်ဖုန်းနောက်ဆုံးပေါ်တလုံးဝယ်ပြီးပြီလား။မောရသေးဘူးဆိုလို့ရှိရင်တော့လာကုန်တဲ့အခါမှာကိုယ့်ရဲ့လာစာနဲ့တွားပြီးတော့ဝယ်ပါမလောက်လို့ရှိရင်တကယ်ကြီးတယောက်ယောက်စီကနေပြီးတော့ချီးပြီးတော့ဝယ်ပါဟောခဏနေပါဦးလူငယ်တဲ့ငါးရက်နောက်တော့ကျွန်တော်သတင်းတစ်ခုကြည့်ပါမယ်အဲ့ဒီသတင်းထဲမှာကဘာကျော်ဘီလီယံနာကြီးတယောက်ကင်ထားတဲ့ဖုန်းဟာလူငယ်တဲ့ငါးနှစ်လောက်ကထွက်တဲ့ဖုန်းဖြစ်နေပါတယ်နောက်ဆုံးပေါ် iPhone 13မဟုတ်ပါဘူးဒီမှာတော့တကယ်ကဘာကျော်တတိယတွေမဝယ်တဲ့အရာငါးခုကိုကျွန်တော်ပြောတော့မှာဖြစ်ပါတယ်ကျွန်တော်ကတော့ကိုညင်လင်းအောင်မှာ future coaching trainer တယောက်ဖြစ်ပါတယ်ကျွန်တော်ထင်တာကဘီလီယံနာတထေးတွေဆိုလို့ရှိရင်ငွေတွေအရန်ပေါနေတယ်ပေါနေတော့သူတို့ဝယ်ချင်တာတွေလိုချင်တာတွေကိုအကန့်အသတ်မရှိအတိုင်းထွာမရှိဝယ်လိမ့်မယ်လို့ကျွန်တော်ထင်ခဲ့တယ်ဒီအထင်ကဒီတွေးတာကလုံးဝမှားနေပါတယ်ကဘာပြောတထေးတွေမဝယ်တဲ့နံပါတ်တစ်ခုကတော့ဘာလဲဆိုတော့အင်းကြီးအဝစားတွေနဲ့ရှူဖနက်နောက်ဆုံးပေါ်အကောင်းစားတွေပါသူတို့အဲ့ဒါတွေကိုမဝယ်ပါဘူးတဲ့စူပါစတားတွေဆယ်လီဘရီတီတွေကနေပြီးတော့မှနောက်ဆုံးပေါ်ဖနက်တွေနောက်ဆုံးပေါ်အင်းကြီးတွေကိုကြော်ညာလိုက်တယ်ဆိုလို့ရှိရင်များသောအားဖြင့်လူလက်တန်းစားတွေနဲ့အခြေခံလူတန်းစားတွေသာလေဒီ update ဖြစ်နေတဲ့အဝစားတွေရှူဖနက်တွေကိုပြေးပြီးတော့ဝယ်ကြပါတယ်တဲ့တတိယတွေကတော့သူတို့အတွက်ဈေးကြီးတာထက်သက်တောင်းသက်တာရှိတာကိုပို့ပြီးတော့ကြိုက်ပါတယ်တဲ့မတ်စုကဘက်ဆိုလို့ရှိရင်သူ့မှာတီရှပ်အယောင်မျိုးစုံတွေပဲရှိပါတယ်။ဒီခေတ်တို့ဆိုလို့ရှိရင်လည်းတက်တောင်းတက်တာရှိတဲ့အဝတ်အစားကိုပဲဝတ်ပါတယ်။ဘာကြောင့်လဲဆိုတော့သူတို့ဟာတည်ဖြစ်ကြောင်းသူတို့မှာပတ်စံတွေအများကြီးရှိကြောင်းကြွားနေစရာမလိုတော့တဲ့အတွက်ဖြစ်ပါတယ်။ဒါပေမဲ့သူတို့မှာတော့အဝတ်အစားအကောင်းတဲ့ shoes တွေရှိပါလိမ့်မယ်။သူတို့ပွဲတက်တဲ့နေရာမှာသုံးပါတယ်။နောက်ဆုံး update တွေကိုတော့ဝယ်မနေပါဘူး။နံပါတ်1ကတော့အစင်းစစားတွေပါ။အစင်းစစားတွေထဲမှာကျွန်တော်တို့ဘာတွေပါလဲဆိုတော့ဖုန်းအကောင်းစားတွေပါတယ်ကွန်ပျူတာတွေပါတယ်ဂိမ်းဆက်နောက်ဆုံးပေါ်တွေပါတယ်ရွှေငွေကြောက်တံဘရန်များတွေပါတယ်ဒီအရာတွေကိုတို့ကဝယ်လေးဝယ်ထားမရှိပါဘူးလေဖုံးဆိုလို့ရှိရင်လေတို့ကိုင်းကိုကောင်းနေတဲ့အဆင်ပြေသေးတယ်ဆိုလို့ရှိရင်အစ်စ်ကိုမဝယ်ပါဘူးကွန်ပျူတာဆိုလို့ရှိရင်လေဒီအတိုင်းပါပဲတို့ရဲ့ကွန်ပျူတာကလွန်ခဲ့တဲ့9နှစ်ကထွက်တာဖြစ်ချင်းဖြစ်မယ်10နှစ်ကထွက်တာဖြစ်ချင်းဖြစ်မယ်တို့တို့အလုပ်ဖြစ်နေသေးတယ်ဆိုလို့ရှိရင်တို့ကအစ်စ်မဝယ်ပါဘူးတဲ့ရွှေတွေကြောက်တံဗရံများတွေဆိုလို့ရှိရင်ဒီအတိုင်းပါပဲသူတို့အများကြီးဝယ်မထားဘူးတဲ့။ဘာကြောင့်လဲဆိုတော့ရွှေတွေဆိုလို့ရှိရင်လည်းဝယ်ထားပြီးတော့ပြန်ရောင်းတဲ့အခါမှာရှုံးနိုင်တယ်၊ဈေးနှုန်းအတက်အကျရှိနိုင်တယ်။အဲ့တော့သူတို့ကဒီရွှေငွေရတနာတွေဝယ်ထားမယ်စားသူတို့ရဲ့အလုပ်တွေထဲမှာမြုပ်နှံထားတယ်။ဒါကနံပါတ်1သူတို့မဝယ်တဲ့အရာပါ။နံပါတ်3တထေးတွေမဝယ်တဲ့အရာကတော့ချင်းငွေတွေနဲ့ချေးထားတဲ့ instrument လို့ခေါ်တဲ့အရေးကြီးတဲ့
ဝယ်လို့ရတဲ့အရာတွေကိုသူတို့ဟာမဝယ်ပါဘူးတဲ့။နောက် credit card နဲ့ပေးလို့ရတဲ့အရာတွေဘာကိုပြောချင်တာလဲဆိုတော့ဆိုကြပါစို့ကိုဟာ installment နဲ့ရတယ်ဆိုလို့ရှိရင်ဩတစ်ဖြည်းချင်းဆက်ရမှာပဲဆိုပြီးတော့ကျွန်တော်တို့ကအကြီးကျယ်ဝယ်ကြတယ်အခုချက်ချင်းမပေးရခုချက်ချင်း down payment ဆိုကြပါစို့ 30% ပဲပေးရတယ်အဲ့ဒီ 30% ကိုမြင်ပြီးတော့မှကိုရီးယားကားတွေခြားသောပစ္စည်းတွေဝယ်မယ်ဆိုလို့ရှိရင်ကိုဟာအကျွေးနုံနစ်သွားနိုင်ပါတယ်အဲ့ဒီတော့တစ်သေးသေးဒီချင်းငွေနဲ့ဝယ်ထားတဲ့အရာတွေကိုမဝယ်ပါဘူးတဲ့နံပါတ်၄တစ်ချက်တတိယမဝယ်တဲ့အရာကဘာလဲဆိုတော့အစားတောက်အကောင်းစားတွေကိုမဝယ်ပါဘူးတဲ့ကျွန်တော်တို့ဇပွဲပေါ်မှာအစားတောက်2မျိုးရှိတယ်တစ်မျိုးကတော့ဟမ်ဘာဂါအချိုရည်တွေပါမယ်အာလူကြော်တွေပါမယ်စားလိုက်လို့ရှိရင်တကယ်ကိုစိတ်ကြတဲ့ rich food တစ်မျိုးရှိမယ်နောက်တစ်ခုကတော့ကျွန်တော်တို့ကျန်းမာရေးနဲ့ကိုက်ညီမဲ့အသီးအနှံတွေပါမယ်အစီတွေမပါဘူး fast food တွေမပါဘူးအဲ့ဒီနှစ်ခုကိုရှင်းမယ်ဆိုလို့ရှိရင်ဘယ်တစ်ခုကတတိယတွေစားတဲ့တစ်ခုလို့ထင်ပါလဲဟုတ်ပါတယ်အမှန်ဆုံးပါပဲကျွန်တော်တို့ကျမ်းမာရေးနဲ့ကိုက်ညီတဲ့အစားတောက်တွေကိုပဲသူတို့ဝယ်စားပါလေတဲ့ကျမ်းမာရေးနဲ့မကိုက်ညီတဲ့ခုနကအရသာရှိတဲ့အစားတောက်တွေကိုသူတို့ဝယ်မစားပါဘူးနံပါတ်9နဲ့နောက်ဆုံးတတိယတွေမဝယ်တဲ့အရာကဘာလဲဆိုတော့အိမ်အကြီးကြီးတွေပါအကောင်းစားအိမ်ကြီးတွေပါသူတို့ဟာအကောင်းစားအိမ်ကြီးတွေကိုမဝယ်ဘဲနဲ့ဘာလို့လဲဆိုတော့သူတို့တို့တက်တောင်းတက်တာနေလို့ရမယ့်အိမ်ကြီးမှာသူတို့နေကြပါတယ်ถ้าบอกว่าตรุอ่ะไอ้ปลี่ยนละเนี่ยคําตรุเป recreation ဖြစ်မဲ့อนาอยู่လို့ရမဲ့ไอ้မျိုးကိုပဲตรุနေပါတယ်မျိုးလေကောင်မှာဒါမှမဟုတ်ဈေးတိတ်ကြီးတဲ့နေရာကြီးတွေမှာဝယ်ဆောင်နေတာမျိုးမဟုတ်ပဲねตรุတော့အေးအေးချမ်းချမ်းနေလို့ရမဲ့ไอ้နေမှာตรุနေပါတယ်တခုတော့ရှိတယ်ဒီไอ้ကိုပြပြီးတော့มาငွေတွေရှာရမယ်ဒီไอ้ဟာငွေတွေရှာဖို့ source တခုဖြစ်တယ်ဆိုလို့ရှိရင်တော့မျိုးလေကောင်ไอ้အကောင်းစားကြီးတွေမှာตรุနေပါလိမ့်မယ်ဒါကတော့ကျွန်တော်တို့တထေးတွေမဝယ်တဲ့အရာ၅ခုဖြစ်ပါတယ်အနည်းချုပ်ပြောရမယ်ဆိုလို့ရှိရင်တထေးတွေကဘယ်အရာတွေကိုမဝယ်ဘူးလဲဆိုတော့သူတို့အတွက်ငွေပြန်မရမယ့်အရာတွေဆုံးရှုံးသွားတယ်လို့ထင်ရတဲ့အရာတွေပေါ်မှာမဝယ်ဘဲနဲ့ investment လို့ခေါ်တဲ့ရင်းနှီးမြှုပ်နှံလိုက်တယ်အဲ့ဒီရင်းနှီးမြှုပ်နှံလိုက်တဲ့အခါမှာဝင်ငွေတွေပြန်ရနိုင်တာမျိုးကိုသူတို့ဝယ်ပါတယ်ဖြုံးလိုက်တယ်ဆိုတဲ့အရာတွေပေါ်မှာမဝယ်ဘဲနဲ့တုံးလိုက်တယ်ဆိုတဲ့အရာတွေပေါ်မှာဝယ်ပါတယ်တခါတော့ငါမိမနှစ်ယောက်ယူထားတဲ့ယောက်ျားတစ်ယောက်ရှိပါတယ်သူဟာသူ့ရဲ့မယားအကြီးကိုအပေါ်ဓာတ်မှာထားပြီးတော့မှမယားအငယ်ကိုအောက်ထပ်မှာထားပါတယ်တည့်ရမှာတော့သူ့အိမ်ကိုတခိုးတစ်ယောက်ဝင်ပြီးတော့ခိုးပါတယ်တခိုးကတညာလုံးဒီအိမ်မှာရှိတဲ့ပစ္စည်းတွေကိုခိုးဖို့ကြိုးစားခဲ့ပေမဲ့သူဟာလုံးဝမအောင်မြင်ခဲ့ဘူးညတကောင်ရရောက်တဲ့အချိန်မှာတော့သူ့ကိုအဲ့ဒီအိမ်မှာရှိတဲ့လူတစ်ယောက်ကနေပြီးတော့မှဟမ်ဘရောမဒီတခိုးကိုတကြီးအိမ်ကိုပို့လိုက်ပါတယ်တကြီးအိမ်ရောက်တဲ့အခါမှာတော့သူတို့ဟာအမှုစစ်ပါတယ်အမှုစစ်တော့ဒီတခိုးကဘာပြောတယ်လဲဆိုတော့ကျွန်တော်ဒီအိမ်ကနေပြီးတော့မှဘာပစ္စည်းတခုကိုမှမခိုးရသေးပါဘူးအဲ့တော့ကျွန်တော်မှအပြစ်မရှိပါဘူးလို့ပြောတဲ့အခါမှာခုနကအိမ်ရှင်မိန်းမနှစ်ယောက်ယူထားတဲ့အမျိုးသားကဘာပြောလဲဆိုတော့သူဟာကျွန်တော်တို့အိမ်ကပစ္စည်းတွေကိုမခိုးတာတော့မှန်တယ်ဒါပေမဲ့ကျွန်တော်အိမ်ထဲကိုချိုးဖြက်ဝင်လာပြီအဲ့ဒီတော့သူ့မှာအပြစ်ရှိပါတယ်ဆိုပြီးတော့ပြောလိုက်တဲ့အခါမှာရွာတကြီးကဘာပြောတယ်လဲဆိုတော့ဟုတ်ပြီတခိုးမင်းကဒီအိမ်ထဲကိုတော့ခိုးပြီးတော့ဖောက်ပြီးတော့ဝင်ခဲ့ပြီပစ္စည်းတွေကိုတော့မင်းမယူရသေးဘူးအဲ့တော့မင်းမှာအပြစ်ရှိတယ်အဲ့တော့မင်းကိုအပြစ်ပေးရမယ်အပြစ်ပေးတာကဘာလို့မလဲဆိုတော့မင်းဒီယောက်ျားအိမ်မှာဒီမိန်းမနှစ်ယောက်ရှိတဲ့ယောက်ျားအိမ်မှာတဘတ်တီရီသွားပြီးတော့အခုညီပေးရမယ်လုံခြုံပေးရမယ်လို့အမိန့်ချလိုက်တဲ့အခါမှာပြောလိုက်တဲ့အခါမှာတခိုးကငိုယိုပြီးတော့တောင်းပါပါတယ်မလုပ်ပါနဲ့ကျွန်တော်ကိုမြို့ကဂတ်တဲကိုပို့ရင်ပို့ပါကျွန်တော်ကိုနောက်ဆုံးတက်ရင်တက်ပလိုက်ပါကျွန်တော်အဲ့ဒီအမိန့်ကိုပဲနာခံပါမယ်အဲ့ဒီအပြစ်ကိုပဲခံယူပါမယ်ဒါပေမဲ့ဒီအိမ်မှာရှိတဲ့ယောက်ျားနဲ့တော့ကျွန်တော်တပတ်တီတီအတူမနေနိုင်ဘူးသူ့ကိုဘာအလုံးမှလုံးမပေးနိုင်ဘူးလို့ပြောတော့တကြီးကဘာကြောင့်မလို့ဒီယောက်ျားနဲ့နေဖို့မင်းဟာခါခါတီးတီးဖြစ်နေတာလဲသူ့ကိုဝန်ဆောင်မှုပေးဖို့ဘာကြောင့်ခါခါတီးတီးဖြစ်နေတာလဲလို့မေးတော့တခိုးကကျွန်တော်ခုနကတည်းကဒီအိမ်ထဲကိုဝင်ပြီးတော့မှပစ္စည်းတွေခိုးဖို့ကြိုးစားတယ်ဒါပေမဲ့ပြဿနာကဘာရှိနေလဲဆိုတော့ဒီအမျိုးသားဒီယောက်ျားဟာအင်းကြီးဗလာနဲ့လေကားအလယ်မှာရက်နေတာကိုကျွန်တော်တွေ့တယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့မယားအကြီးကလည်းအပေါ်မှာလာအိပ်ဖို့သူ့ကိုဇွတ်ခေါ်တယ်။ဇွတ်ဆွဲခေါ်တယ်။သူ့ရဲ့မယားအငယ်ကလည်းအောက်ထပ်မှာအိပ်ဖို့သူ့ကိုဆွဲခေါ်တယ်။အဲ့ဒီတော့သူ့ရဲ့အင်းကြီးတွေလည်းကျုပ်ကုန်တယ်။သူ့ရဲ့ပစိုးတွေရောသူ့ရဲ့ဖက်နှက်တွေရောမပါတော့ဘူး။သူဟာတညာလုံး
ချမ်းချမ်းစီစီနေနေရတယ်အင်းကြီးမပါပစိုးမပါတဲ့တော့အဲ့တော့ तू ဟာတညာလုံးအိတ်မပြောဘူးအိတ်မပြောတော့ကျွန်တော်ဝင်ခိုးနေတာကို तू တိသွားတယ်ကျွန်တော်ကိုဖမ်းမိသွားတယ်ဒီတော့ဒီလိုလူမျိုးနဲ့ကျွန်တော်မနေနိုင်ပါဘူးသူ့ကိုလည်းတပတ်တည်းတည်းဝန်ဆောင်မှုမပေးနိုင်ပါဘူးလို့ပြန်ပြောလိုက်ပါတော့တယ်ဒါကကျွန်တော်ပေးခြင်းတဲ့ message အတွက်ကျွန်တော်ရှာထားတဲ့ storyline လေးဖြစ်ပါတယ်။ဒီအကြောင်းအရာတွေကနေပြီးတော့အခုဒီ video ကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့မအောင်မြင်တဲ့သူတွေမှာ desire လို့ခေါ်တဲ့စိတ်ဆန္ဒတွေအများကြီးရှိပါတယ်။ဒီဟာလေးလည်းလူချင်းနဲ့ဟိုဟာလေးကလည်းသဘောကျတယ်။ဟိုအရာကလည်းလက်မလွတ်ချင်ဘူး။အဲ့ဒါဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ထဲမှာကိုယ့်ရဲ့နှလုံးသားထဲမှာဘာတွေရှိနေလဲဆိုတော့ desire တွေရှိနေတယ်လူကျင်တဲ့စန္ဒတွေရှိနေတယ်အယံများနေတယ်အဲ့တော့အကယ်၍ကိုဟာစန္ဒတွေအယံများနေတယ်လူကျင်စိတ်တွေအယံများနေတယ်ဆိုလို့ရှိရင်တော့တခုကိုမှရမှာမဟုတ်ပါဘူးအားလုံးလွတ်သွားပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့စန္ဒတွေအယံကြီးမများပါနဲ့တခုပြီးမှတခုယူပါကိုအတွက်အခက်ခဲဆုံးလို့ထင်တဲ့အရာကိုအရင်ဆုံးရအောင်ယူပါပြီးရင်နောက်ထပ်လူကျင်တာတခုကိုထပ်ယူပါအဲ့တော့ကျွန်တော်တို့က one afterAnother you are ပါလိမ့်မယ်အဲ့ဒါဆိုလို့ရှိရင်တော့အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်ဟာပျော်ရွှင်ပါလိမ့်မယ်တခါတော့ကလေပိုင်ရှင်တယောက်ဟာစေတုတ်ဆရာကိုခေါ်ပြီးတော့မှသူ့ရဲ့လှေကိုစေတုတ်ခိုင်းပါတယ်သူ့ရဲ့လှေကိုအယောင်တောက်တောက်ကြီးတွေလဲတုတ်ခိုင်းပါတယ်ဒီချိန်မှာစေတုတ်တဲ့စေဆရာဟာဒီလေပေါ်မှာစေရနာအပြည့်နဲ့ရှင်းပြီးတုတ်ပေးနေပါတယ်စေတုတ်ပြီးလို့နှစ်ရက်ကြာသွားတဲ့အခါမှာတော့လေပိုင်ရှင်ဟာဒီစေတုတ်ဆရာစီကိုလာပြီးတော့စေတုခလာပေးပါတယ်ထူးဆန်းတာကစေတုခဟာအရင်တုန်းကဒီစေဆရာတောင်းထားတာထက်ပိုပြီးတော့နှစ်ဆသုံးဆလောက်ပေးထားတာကိုတွေ့ရပါတယ်ဒီချိန်မှာစေတုဆရာကကျွန်တော်ခမ ्या ကိုတောင်းထားတဲ့ငွေအမောက်ထက်ခမ ्या ဟာပိုပြီးတော့ပေးနေတယ်ဘာကြောင့်လဲလို့မေးတဲ့အခါမှာဖလေပိုင်ရှင်ကခမ ्या ကစေးတင်တုတ်ခဲ့တာမဟုတ်ပါဘူးကျွန်တော်ရဲ့ဘဝကြီးကိုကဲတင်လိုက်တာပါလို့ပြောတဲ့အခါမှာတော့စေဆရာဟာအံ့ဩစွာပါတယ်ကျွန်တော်ဘာကိုကဲတင်ခဲ့တာလဲကျွန်တော်ခမရဲ့လေကိုဆေးပဲတုတ်ပေးခဲ့တာပါလို့ပြောတဲ့အခါမှာတော့လေပိုင်ရှင်ကကျွန်တော်ခမရကိုဆေးတုတ်ခိုင်းတော့ကကျွန်တော်ရဲ့လေမှာအပေါက်တစ်ပေါက်ရှိနေတယ်ဆိုတာကိုကျွန်တော်မပြောခဲ့ဘူးခမရကိုလည်းအဲ့ဒီအပေါက်ဖာဖို့ကျွန်တော်မခိုင်းခဲ့ဘူးပြောရမယ်ဆိုလို့ရှိရင်အပေါက်ဖာတာကလည်းခမရအလုံးမဟုတ်ဘူးဒါပေမဲ့ခမရဟာဆေးတုတ်နေရင်းနဲ့အဲ့ဒီအပေါက်ကိုတွေ့သွားတဲ့အခါမှာခမရစေတနာနဲ့အဲ့ဒီအပေါက်ကိုဖာပေးခဲ့လိုက်တယ်ခမရဖာသွားပြီးတော့နောက်နေ့မှာတော့ကျွန်တော်ရဲ့သားသမီးတွေဟာအဲ့ဒီလေမှာအပေါက်ပါတယ်ဆိုတာမသိဘဲနဲ့ကျွန်တော်ကလည်းသူတို့ကိုပြောမထားဘဲနဲ့သူတို့ဟာအဲ့ဒီလေကိုယူပြီးတော့ငါးဖန်းထွက်သွားကြပါတယ်ငါးဖန်းထွက်သွားပြီးတော့မှပြန်လာတော့ကျွန်တော်သိလိုက်တာဒီကျွန်တော်ရဲ့လေကိုကလေးတွေယူပြီးတော့မှငါးဖန်းသွားတယ်ဆိုတာကျွန်တော်သိလိုက်တယ်ပြီးတော့ကျွန်တော်ကလေးတွေဘာကြောင့်မလို့အသက်အန္တရာယ်မရှိဘဲနဲ့အိမ်ကိုပြန်ရောက်လာခဲ့တာလေဆိုပြီးတော့ကျွန်တော်ဟာလှေကိုဆစ်လိုက်တဲ့အခါမှာတော့လှေရဲ့အပေါက်ကိုဖာထားတာကျွန်တော်တွေ့တယ်ဒီတော့မှကျွန်တော်သိလိုက်တာဒီခမရဟာဆေးတုပ်နေရင်းနဲ့စေတနာနဲ့ဒီအပေါက်တစ်ပေါက်ကိုဖာထားတယ်ဆိုတာကိုကျွန်တော်သိလိုက်တာပါဒါကြောင့်မလို့ကျွန်တော်ဟာဂျေစုတင်လွန်းတဲ့အတွက်ခမရကိုဆေးတုပ်ခနှစ်ဆသုံးဆပေးထားတာပါဆိုပြီးတော့ပြန်ပြောလိုက်ပါတော့လေဒါကကျွန်တော်ပေးခြင်းတဲ့ message အတွက်ကျွန်တော်ရှာထားတဲ့ storyline လေးပါအခုအချိန်ခါနဲ့ကိုက်ညီတဲ့ storyline လေးဖြစ်ပါလိမ့်မယ်ဒီအကြောင်းအရာကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကပါပြောချင်တာလဲဆိုတော့လူတွေကိုကိုကတေးသေးလေးပဲကူညီလိုက်တယ်ဒါပေမဲ့အဲ့ဒီတေးသေးလေးကူညီမှုသည်သူ့ရဲ့ဘဝကြီးပြောင်းလဲသွားလောက်အောင်ဖြစ်နိုင်တယ်ဒါကတည်တည်လေးပါပဲအရေးမကြီးပါဘူးဆိုပြီးတော့မှမကူညီပဲထားလိုက်မယ်ဘာမှလုပ်မပေးပဲထားလိုက်မယ်ဆိုလို့ရှိရင်တခြားသူတွေတော့ဘဝတွေထိခိုက်သွားနိုင်ပါတယ်ဒုက္ခရောက်သွားနိုင်ပါတယ်ဒီတော့ကျွန်တော်တို့ဒီကနောက်တည်တည်လေးပဲဖြစ်ဖြစ်ကြီးကြီးကြီးပဲဖြစ်ဖြစ်ကျွန်တော်တို့တတ်နိုင်သလောက်ကျွန်တော်တို့ကူညီကြမယ်ကျွန်တော်တို့ရဲ့အကူအညီမှုတွေဟာတခြားသူတွေရဲ့ဘဝတွေကိုပြောင်းလဲသွားအောင်ကျွန်တော်တို့လုပ်ကြမယ်ဒီကြောင်းတွေကနေပြီးတော့ကျွန်တော်ရဲ့လူငယ်အတွက်အကျိုးတစုံတရာရတယ်ဆိုလို့ရှိရင်ထုံစံတိုင်းပဲကွန်မန့်မှာ yes လို့ရေးပြပါဦးဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ကိုညံလေးအောင်ပါ